မောင်မျိုးသားပါတီနဲ့မော်တေတာလုံးဆိုင်ရာဒီမိုကရေစီပါတီနှစ်ပါတီပေါင်းပြီးဖွဲ့စည်းထားတဲ့မွန်ညွညွေးပါတီ NUP လူမျိုးစိတ်တဲ့ကြောင့်မဖြစ်မနေဝင်ပြန်ရတဲ့နေရာတွေထဲမှာရန်ကုန်နဲ့ပါဝင်နေတယ်လို့ပါတီတာဝန်ရှိသူတို့ကဆိုပါတယ်။ရန်ကုန်ပေါ့အရင်ကတည်းကကျွန်တော်မွန်နေ့ကဒေသပဲလေ။အရှေတို့မရတာလည်းမွန်နေ့တကယ်တည်းပြဆိုကြကျွန်တော်တို့အိမ်ပဲလေ။တကယ်တည်းကျွန်တော်တို့ဧည့်သည်မဟုတ်ဒါပေမဲ့အများကကျွန်တော်တို့ဧည့်သည်လို့ထင်သွားတာ။အားကျွန်တော်တို့လာပြိုင်တာပဲထူးထူးဆန်းဆန်းဖြစ်နေ
အခုတစ်ဆန်းလည်းဖြစ်တာမန္တလေးကတော့အမြင်နဲ့ပြိုင်တင်တယ်အမြင်နဲ့နေရာရတင်တယ်အမြင်နဲ့ကျွန်တော်တို့အိမ်ပဲဒေသခံပဲဖြစ်နေတင်တဲ့နေရာပါပဲမွန်ညင်းရဲပါဒီဟာမွန်ပြည်နယ်မှာမက်ဆန်နာနဲ့36နေရာကိမ်ပြည်နယ်မှာ12နေရာတနိုင်တိုင်းမှာ10နေရာချင်းဟိုတိုင်းမှာ6နေရာနဲ့ပဲခူးတိုင်းမှာ2နေရာစုစုပေါင်းမက်ဆန်နာနဲ့63နေရာဝင်ရောက်ရှင်ပြိုင်သွားမှာပါ ဆောင်းလိုင်းနေသားကြီးမှာမုံလူမျိုးတွေအတွက်တိုင်းသားရေးရလွတ်တော်ကိုယ်စားလှယ်နေရာမရရှိတာကရွှေကောက်ဘွယ်ဝန်ပြန်ရတဲ့အဓိကအကြောင်းရင်းတစ်ခုဖြစ်တယ်လို့ရွှေပြည်သားမျိုးနယ်တိုင်းသားရေးလွတ်တော်မက်ဆန်နာနဲ့အမှတ်တင်မှာမုံညွှန်ရွေးပါတီကိုစားပြုဝင်ရောက်ရှင်ပြိုင်မဲ့မိကြိုက်စောကဆိုပါတယ်ဒိုင်းနာအရင်ပြုလုပ်လာလို့ရှိရင်ကျွန်တော်တို့လွတ်တော်ဝင်ရနောက်ဒိုင်းနာတော့ရှင်
去打这个叫吉米亚妈怎么用你会教你一个解释的好怎么用你今天是你在家庭的给你教你他控制怎么样你告诉我你你讲你怎么说这个对ကျောင်းတိုင်းတိုင်းလွတ်တော်မှာရခိုင်နဲ့ကရင်တိုင်းသားကိုစားပြုလွတ်တော်ကိုယ်စားလှယ်တွေရှိပေမဲ့တကောင်စင်းမှာလူဦးရေအရေအတွက်ပြည့်မီခြင်းမရှိတာကြောင့်မွန်တိုင်းသားကိုစားပြုလွတ်တော်ကိုယ်စားလှယ်ရရှိထားခြင်းတော့မရှိပါဘူး။မွန်ညွညွိပါတီကကျောင်းတိုင်းတိုင်းအတွင်းမှာဝင်ရောက်ရှင်ပြိုင်တာဟာတိုင်းသားကိုယ်ပိုင်လက္ခဏာဖော်ပြဖို့ဝင်ပြိုင်ခြင်းသာဖြစ်နိုင်တယ်လို့တိုင်းသားအရေးလေးလာသုံးသပ်သူတဦးကဆိုပါတယ်။ဒါကသူတို့တိုင်းသားကိုယ်ပိုင်လက္ခဏာနဲ့ပတ်သက်ဖော်ပြဖို့ဝင်ရတယ်လို့ထင်ပါတယ်။တစ်ခါလေကျတော့ဒီရုပ်တော်ပေါ်မှာနိုင်ပြီးနိုင်ပြီးကိုသူတို့ကသိပြီမထားကြဘူးကြာဝင်ပြန်တယ်ဆိုရသူတို့ရဲ့စိတ်မှပေါ့သူတို့ရဲ့အမှတ်လက္ခဏာနဲ့ပတ်သက်ပြီးတော့သင်ပေါ်ပြီးတင်တဲ့အတွက်ကြောင့်ဝင်ပြန်လာကြလေရှိပါတယ်မွန်နိုင်ငံပါတီတွေအကြသဘောထားကွဲလွဲမှုတွေကြောင့်2015ရွေးကောက်ပွဲကိုမွန်ပြည်နယ်အတွင်းကမြို့နယ်အချို့မှာရှုံးနေခဲ့တာတွေရှိပါတယ်ဒီအတွက်ကြောင့်မွန်နိုင်ငံအင်အားစုတွေမွန်မျိုးသားပါတီမွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီတို့စုပေါင်းပြီးမွန်ညွညွေးပါတီကို2019ခုနှစ်တွင်ထူထောင်ခဲ့တာပါတီဝင်အင်အားတသိန်းကျော်အထိရှိနေပါတယ်ခင်ဗျာ